ချင်းချပွဲတော်မှာချစ်ခင်လေးစားတန်ဖိုးထားရသူများကို Brands နဲ့ကာဝတ်ပြုကြပါစို့မင်္ဂလာပါရှင်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုစူးစီးပြီးတော့တင်ဆက်ပေးသွားမှာပါ Trump ရဲ့သားဖြစ်သူလည်းမိဘတွေနဲ့အတူယောဂကုဆတ်ခံရဆန္ဒပြပွဲတွေကြောင့်ဘန်ကောက်မှာအရေးပေါ်အမိန့်ညင်ကြက်ထုတ်ပြန်စတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မထထိန်ဒရာအောင်ပါအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့သားဖြစ်သူဘာရွန်ထရန့်လည်း COVID-19 ယောဂကုဆတ်ခံရကြောင်းသိရပါတယ်ဒီသတင်းကိုသမ္မတဂရောမယ်လာနီယာထရန့်ကအတည်ပြုပြောကြားခဲ့တာပါအသက်14နှစ်ရွယ်ဘာရွန်ဟာမိဘနှစ်ပါးနဲ့တစ်ချိန်တည်းမှာယောဂကုဆတ်ခံရပြီးတော့အခုတော့ဆေးဆရာလက် negative ပြန်လဲထွက်ပေါ်လာပြီလို့ဆိုပါတယ်မယ်လာနီယာကသူ့အစွန်းရဆုံးအခြေအနေတစ်ခုနဲ့လက်တွေ့ရင်ဆိုင်ခဲ့ရပေမဲ့လည်းကံကောင်းထောက်မှစွာပဲဘာရွန်ကဘာယောဂလက္ခဏာမှပြင်းပြင်းထန်ထန်မပြသခဲ့ဘူးလို့အတည်ပြုခဲ့ပါတယ်ထရန့်မယ်လာနီယာတို့အပြင်အင်ဖြူတော်ကအမှုရန်တချို့ပါယောဂကုဆတ်ခံရပေမဲ့အခုတော့အားလုံးလိုလိုပြန်လဲတက်တာလာပါပြီထရန့်ကတော့လေးရကြဆေးရုံတက်ပြီးတော့ကုသမှုခံယူခဲ့ရတာပါသမ္မတတော်မှာယောဂကုဆတ်ထားတယ်လို့အင်ဖြူတော်ကတရားဝင်မထုတ်ပြန်ပေမဲ့အိုင်အိုဝါမှာဖြစ်လို့တဲ့မဲဆွယ်မှုအစီအစဉ်တစ်ခုမှာတော့ဒီအကြောင်းကိုထရန့်ကခတ်တူတူထည့်ပြောသွားပါတယ်မာရုံရဲ့ယောဂဆွဲကပ်ခံရတဲ့ကာလကအရန်ကိုတိုးတောင်းပြီးတော့သူကငြိမ်ရတယ်လို့ကိုခါစနစ်လဲကောင်းမွန်တာကြောင့်ဒီယောဂကိုတော်လန်နိုင်ခဲ့ကြောင်းမာရုံကကိုယ့်ကိုယောဂဖြစ်ခင်မှန်းတော့သိဖို့မပေါ်ကြောင်းထရန့်ကမှတ်ချက်ပေးခဲ့ပါတယ်ဘာရောရဲ့ဖြစ်ရကိုကြည့်မယ်ဆိုရင်ဒီယောဂါဟာလူတွေစီမှာဆွဲကပ်လာပြီးတော့အချိန်တန်တော့ပြန်လဲပြီးတော့ထွက်ခွာသွားကြောင်းကလေးတွေကိုကြောင်းပြန်တက်ခွင့်ပေးသင့်ပြီဖြစ်ကြောင်းထရန့်ကပြောပါရယ်မယ်လာနီယာကတော့ COVID-19 အကြောင်းကျမရဲ့ကိုယ်ပိုင်အတွေ့အကြုံဆိုတဲ့ခေါင်းစဉ်နဲ့အစေးတစ်ပုဒ်ရေးသားပြီးတော့အင်ဖီရော website မှာလွှင့်တင်ထားရမှာဘာရောရဲ့ဆေးဆရာလက် positive ဖြစ်ခဲ့တဲ့အခြေအနေအကြောင်းကိုထည့်သွင်းပြီးတော့ဖော်ပြခဲ့ပါရယ်သူတို့ဇနီးမောင်နှံရဲ့ဆေးဆရာလက် positive ဆိုတာနဲ့ကောင်းထဲမှာအရင်ဆုံးတွေ့မိတာကသူ့သားအကြောင်းပဲဖြစ်တယ်လို့မယ်လာနီယာကဆိုပါတယ်။ဘာရုံကိုပထမအကြိမ်ဆေးစစ်တော့ negative ဖြစ်ပေမဲ့နောက်တစ်ကြိမ်ထပ်ဆင်ရင် positive ပြောင်းသွားမှာကိုစိုးရိမ်နေခဲ့ကြောင်း။နောက်တော့သူ့အကြောက်ဆုံးကိစ္စကတကယ်ပဲဖြစ်လာခဲ့ကြောင်းမယ်လာနီယာကဆိုထားပါတယ်။ဘာရုံအတွက်ကံကောင်းတာကတော့သူ့ဟာဘာယောဂလက္ခဏာမှမပြသခဲ့ခြင်းမှာအစိုးရအကောင်ကိုထုတ်နှုတ်ပြီးတော့ကြည့်မယ်ဆိုရင်တော့မိသားစု၃ယောက်အတူတူဒီအခြေအနေကိုကြော်လွှားနိုင်ခဲ့ပြီးတော့အချင်းချင်းပိုနီးကပ်တဲ့ကာလာတွေကိုဖြတ်သန်းနိုင်ခဲ့ကြောင်းမယ်လာနီယာကရေးသားထားပါတယ်။သူကိုယ်တိုင်ကတော့ခန္ဓာကိုယ်နာကျင်ကြိုက်ခဲတာ၊ချောင်းဆိုတာနဲ့မောပန်းနွမ်းနေတာအစရှိတဲ့လက္ခဏာတွေပေါ်လိုက်ပြောက်လိုက်နဲ့ခံစားခဲ့ရတယ်လို့ဆိုပါတယ်။သူကယောဂကိုတွန်းလှန်ဖို့အတွက်ဆေးဝါးတွေအသုံးပြုပြီးတော့ကုသမှုခံယူမဲ့စားဗီတာမင်တွေကျန်းမာတဲ့အစာအစာတွေကိုရွေးချယ်ပြီးတော့အားပြည့်အောင်ကြိုးစားနေထိုင်ခဲ့ကြောင်းလဲမယ်လာနီယာကသူ့ရဲ့အတွေ့အကြုံကိုမျှဝေခဲ့ပါတယ်။မယ်လာနီယာကအပြည့်အဝနလန်ထလာပြီးဆိုရင်သူ့ရဲ့သမရဂရောလုပ်ငန်းတာဝန်တွေကိုအမြင့်ဆုံးပြန်လဲထမ်းဆောင်သွားမှာဖြစ်ကြောင်းပြောပါတယ်။မယ်လာနီယာကအင်ဖြူရောမှာပဲဆက်လက်နေထိုင်ပေမဲ့သမရထရန့်ကတော့လောလောဆယ်မှာသူ့ရဲ့မဲဆွယ်မှုခရီးစဉ်တွေကိုပြန်လဲစတင်အကောင့်ထဲပို့နေပြီလဲဖြစ်ပါတယ်။ဆက်လက်ပြီးဆန္ဒပြပွဲတွေကြောင့်ဘန်ကောက်မှာအရေးပေါ်အမိန့်ကျင်းပချက်ထုတ်ပြန်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဆန္ဒပြပွဲတွေအရှိန်အဟုန်မြင့်တက်လာတဲ့နောက်ထိုင်းစိုးရွားကဘန်ကောက်မြို့တော်မှာအရေးပေါ်အမိန့်ကျင်းပချက်တရက်ကိုထုတ်ပြန်လိုက်ပါတယ်။ကျောင်းသားလူငယ်တွေအများစုကဥဆောင်တဲ့ဆန္ဒပြမှုတွေဟာလက်ရှိထိုင်းစိုးရွားနဲ့ဘရင်စနစ်ကိုဆန့်ကျင်ဖို့ရည်ရွယ်ပြီးတော့အများစုကငြင်းငြင်းချမ်းချမ်းနဲ့စုဝေးချီတက်နေကြတာဖြစ်ပါတယ်။ဒါပေမဲ့လည်းအစိုးရကဒီဆန္ဒပြပွဲတွေကိုတုံ့ပြန်ဖို့အရေးပေါ်အမိန့်ကျင်းပချက်ထုတ်ပြန်ခဲ့တဲ့အပေါ်ဒီမိုကရေစီအင်အားစုတွေကဝေဖန်နေပါတယ်။ထိုင်းမှာဘီရင်နဲ့တော်ဝင်မိသားစုဟာအထိပါဝေဖန်မခံတဲ့လူဒန်းစားတွေအဖြစ်နှစ်ပေါင်းများစွာကြာမြင့်ခဲ့ပေမဲ့လက်ရှိမျိုးဆက်သစ်လူငယ်တွေကတော့ဘီရင်စနစ်ကိုခင့်နဲ့အညီမွန်းမှန်ပြောင်းလဲဖို့ဆန္ဒပြပြီးတော့တောင်းဆိုလာကြတာပါ။ရဲတွေကရုံမြင့်တန်ကြားမှာအစိုးရရဲ့အရေးပေါ်အမိန့်ကျင်းပချက်ကိုဖတ်ပြသွားခဲ့ပြီးတော့ညီငယ်ကြီးနဲ့တရားဥပဒေစိုးမိုးရေးကိုစောင့်ရှောက်ဖို့အတွက်လိုအပ်တဲ့ကင်တွေတုံ့ပြန်မှုနီလန်သစ်တွေကိုအသုံးပြုသွားမှာဖြစ်ကြောင်းထည့်သွင်းပြီးတော့ပြောကြားသွားပါတယ်။အောက်တိုဘာ15ရက်မနက်ပိုင်းမှာတော့ရေရီကပြုပြင်ပြောင်းလဲရေးလှုပ်ရှားတောင်းဆိုသူတချို့ကိုစတင်ဖမ်းဆီးခဲ့ပြီးတော့ဆန္ဒပြအဖွဲ့ခေါင်းဆောင်3ဦးလည်းပါဝင်သွားခဲ့ပါတယ်။ဆန္ဒပြသူတွေကလက်ရှိဝန်ကြီးချုပ်ပရဝတ်ချန်ဝချကိုရာရုကနှုတ်ထွက်ပေးဖို့နဲ့ထိုင်းမရင်ရဲ့လုပ်ပိုင်ခွင့်အာဏာတွေကိုကန့်သက်လျှော့ချပေးဖို့အဓိကတောင်းဆိုခဲ့ကြတာပါ။
ရဲရီကအောက်တိုဘာ14ရက်နေ့ပိုင်းမှာအရေးပေါ်အမိန့်ကြေညာချက်စတင်အသက်ဝင်လာတဲ့နောက်ပိုင်းမှာလူ20ကိုဖမ်းဆီးခဲ့ကြောင်းကြေညာပေမဲ့နံပါတ်တွေကိုတော့တိတိကျကျမထုတ်ပြန်ပါဘူး။အဒီကယုံနေနေရဲတွေကညရင်းချင်းပဲဝင်းကြီးချုပ်ရုံရှိနာမှာလူစုနေရာယူထားတဲ့ဆန္ဒပြသူတွေကိုဖယ်ရှားရှင်းလင်းစေခဲ့ပါတယ်။တချို့ကလက်လုပ်အတားစီတွေကိုလမ်းပေါ်ချထားပြီးတော့ရဲတွေကိုဖိဆန်ဖို့ကြိုးစားပေမဲ့မအောင်မြင်ခဲ့ပါဘူး။ဝင်းကြီးချုပ်ရုံရှိနာမှာဆန္ဒပြသူတွေလူစုကွဲသွားပြီးတဲ့နောက်ပိုင်းလမ်းပေါ်မှာရဲတပ်ဖွဲ့ဝင်တွေယာနဲ့ချီပြီးတော့နေရာယူထားတာကိုလည်းတွေ့ရပါတယ်။ဘန်ကောက်မှာဇူလိုင်လကစပြီးတော့ကျောင်းသူကျောင်းသားတွေဥဆောင်တဲ့ဆန္ဒပြပွဲတွေသတင်းပတ်တိုင်းလို့ပေါ်ပေါက်နေကြတာပါ။ထိုင်းမှာတဝင်းမိသားစုကိုစန့်ကျင်ရင်ဝေဖန်ရင်နှစ်ရှည်ထောင်နဲ့ချမှတ်နိုင်တဲ့ပြည်တံမျိုးသတ်မှတ်ထားပေမဲ့ညူဆက်တဲ့လူငယ်တွေကဒီချင်းချောက်မှုကိုဖိဆက်ပြီးတော့ဘီယင်းစနစ်ပြောင်းလဲရေးအတွက်ပါတောင်းဆိုလာကြရလဲဖြစ်ပါတယ်။နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းနှစ်ပုဒ်ကိုစူးစီးပြီးတင်ဆက်ပေးထားတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။ချင်းချပွဲတော်မှာချစ်ခင်လေးစားတန်ဖိုးထားရသူများကို Brands နဲ့ကာဝတ်ပြုကြပါစို့။